မင်္ဂလာပါရှင်ကျမတို့ဒီနေ့ပြည်ပရောက်မြန်မာများအနေနဲ့ Victory in Europe Day ရဲ့ Mother's Day tomorrow ကတော့ Mother's Day ပေါ့နော် Mother's Day အတွက်ကျမတို့ဒီနေ့တွေ့ဆုံကြရခြင်းဖြစ်ပါတယ်ဒီရက်နှစ်ရက်ကိုကျမတို့ဂုဏ်ပြုရအနေနဲ့ season 2လေးတစ်ခုပြုလုပ်သွားမှာဖြစ်ပါတယ်အရင်ဆုံး Caroline လွင်မာထွန်းကိုဖိတ်ခေါ်ပါရရှင် Hi everyone. Thank you so much, and thank you again for the opportunity today for this talk show event. Since today is the 26th anniversary of Victory Day in UK and some countries in Europe, I wanted to talk about a little bit on background of Victory in Europe days and some significant events that play important roles for VE Day. Back in 1945, on Tuesday, May the 8th, entire Europe celebrated the victory for Europe over fascist Nazi and the end of Adolf Hitler. 8th of May has been a public holiday in UK and other European countries for 76 years, like I mentioned earlier, and to celebrate the day as the victory over fascism, and as well as the other country celebrate as the Day for Liberations, or some people call it as a VE Day in a short form. We celebrate VE Day in a remembrance of our deadly struggles during World War II, sweat and blood that has been drained from the nation in fighting for the righteous, in the remembrance of our veterans and our allies. And also we celebrate today to remember the righteous, and freedom is our birthright. And we need to continue our work to protect these from the potential threats. While I was reading some articles and doing my research on the history of Victory Day, I find that there are many parallels between the struggle of people back in World War II and what we are going through today in Myanmar. The righteous, justice, and the freedom has been taken away from us by fascist junta, as it was back in 76 years ago. And it is our duty to take back what has been taken from us and continue in our work to protect humanity, equality, and liberations. So I think it is very important for us to know and understand between what is right and wrong, what is justice and injustice, and what is a fight and what is not a fight. And also while I was doing my readings across the internet, I found one interesting story about a German student. Her name is Sophia Magdalena Scholz. She was a student, she was a woman, and an anti-Nazi activist, and an active member of a White Rose non-violent resistance group, I think, which is a different form of CDM as well, like civil disobedience movement. I like to talk a little bit about the stories on Sophia, because her life is even though it was a short one, it was very impressive and it was interesting. So I like to talk about her as well. So Sophia was born into the era where Hitler's doctrine was very popular among German citizens, and he was at his peak. And even her brother used to be in a Hitler's youth as an active member of it. But as the nature of the instant take its course, the younger generations of German has become wary of Hitler's fascist politics. And later, Sophia and her brother, I would say teenagers at that time, has become friends and how do I say, started a community with younger generations who are like-minded. They also eventually adopted strategies of passive resistance toward the Nazi by writing and publishing and leaflets and newsletters. And since Sophia was really talented and gifted for drawings and paintings, she was an active member, and she used her talents for drawings and paintings for White Rose leaflets and newsletters. White Rose is an organization where they do a lot of passive
resistant activities, and Sophia's was an active member for newsletter and pamphlets. Again, Sophia and her brother generations, I would say, would be an equivalent to our Generation Z at this moment back in Myanmar. And I think we could also compare their passive revolution strategies like our current civil disobedience movement, which is a non-violent civil disobedience movement, and their White Rose newsletter compared to our Molotov newsletters. I mention this because Sophia's life will be a proof of what an individual, what a small group of people can change the destiny or change the course of an entire dictatorship and entire fascism. Let's go back to Sophia. Back in 1943, after a couple of years of her becoming actively involved in a White Rose, Sophia, her brother, and one of her friends were arrested and found guilty for treason. And within the 24 hours, they were condemned to death, and they were all beheaded in Munich. And Sophia said her last word there. Let me quote it again for you. She said, "Such a fine day it is, sunny day, and I have to go. What does my death matter? If through us, thousands of people awaken and stir to action." It is such a touching last word of hers, and that touched thousands of civilians at the time. And after her death, at that time, the White Rose has been published 6 editions of their newsletter. So a copy of that 6 editions of White Rose leaflets was smuggled out of Germany through Scandinavians to the UK, where it's reached to the public of United Kingdoms and other European countries, and it was used to form the Allied forces. So we can see that even the tiniest things, I would say leaflets could not be like longer than 4 pages. And even one newsletter could change the entire country's destiny. So I wanted to mention it because I wanted people who were fighting today back in Myanmar, I wanted them to know that no matter how your efforts or actions, it may seem small to you or to some people, but it is very important of whatever you are doing, whatever positive contributions you put into our revolutions, it is really important. We will see the fruits of freedoms one day. So Sophia and her brother and the friends, they are a perfect example of how the individual must enter a dictatorship, how a common person, a common normal citizen, students, she was at that time, she was only a student, common person like me, like herself, like all of us here today, could be a contribution in cracking down the fascism, and bring the justice to the war. I want all of us to remember today that each and every one of us is matter, and every single action that we take upon into this revolutions matters and it counts. It doesn't matter how small our contributions are, as long as we're fighting for the justice and freedom. We are on our path of winning and on our path toward the freedom. Every word we spread across the internet, every action we took upon streets, such as protesting, or every 3-finger salute that we show to the world is our contribution to our freedom. We need to remember that. Today here on the Victory Day, I want to highlight this, and I want each and every one of us to remember that every action matters. I know that I'm repeating myself, but because it is very important for us to remember that, because it's been such a long time that we started for these revolutions. It's been 2 months already, so this is such a long time. So I want all of us to remember this. No matter how small we do, it is our fight for the freedom, and believe me, war is watching. We all need to keep in mind that today's effort that we put in will bear a fruit of freedom tomorrow. Today's sweat, blood, tears, and the souls that has been taken away from us will be the foundations to our brand new future for tomorrow.
to the foundations of our brand new future, which free from fears. Like today in UK and many other European countries celebrating the Victory Day with proud hearts, I believe that we will one day celebrate our own Victory Day for Myanmar and its people. We will rise from ashes like phoenixes. I found a short quote while I was reading through the Victory Day articles, and I found a short quote from it was a part from Winston Churchill's speech. I found it's very encouraging, and I like to share it here again for all of us and whoever watching our talk show today. That was from a speech during World War II, following the evacuations of British troops from Dunkirk. He said, "We shall fight on the beaches. We shall fight on the landing grounds. We shall fight in the fields and the streets. We shall fight in the hills, and we shall never surrender." I think we all need to hear that, and we all need to learn from this that we shall never surrender until we win these revolutions. And we will, because we are on our path to justice. We're not on the path of injustice. We are fighting for justice and freedom, and truth will always win. Also, as little as I mentioned, as little as 3-finger salute can free us and bring us the freedom we want, and every positive contribution toward the freedom and democracy counts. Also, as a Myanmar citizens and everyone living in Myanmar, that we need to realize that power to govern a country is within our clubs. The power is with people of Myanmar, not with any parties, nor any individuals. I know that we can't say that we don't have a long way to go. Yes, we do. We still have a long way to go for real democracy. We are still fighting this long revolution. We started out as spring revolutions, but with Myanmar calendar, we already in a monsoon. So let's just say this revolution. We still have a long way to go, a long way to become a real democratic country, long way to get a real freedom. So many things for us to do as well. And at the same time, while we fighting in these revolutions, we can also learn how to be liberated, how to set ourselves free from the limits on thoughts and our behaviors by preparing ourselves to be ready for real democracy. I like to quote again that there was a very popular post about in like 2 weeks ago about former General Kenya and one of his interview. It was very trendy on Facebook for like a couple of weeks. Interviewer asked him back then, which is like in like 15 years ago, interviewer asked him why the military stay in power, why the military stay governing the country. And he said, people of Myanmar are not ready for real democracy. That breaks every cell on my body into pieces. It hurts my feeling when I see it now. Back then, we don't really have that kind of, transparency. I didn't know that. I don't know about other people, but I didn't know that. But right now, when I read that, it's really hurt my feeling. So I want each and every one of you to prove that he is wrong, that we are ready for real democracy. To do that, you can start off by being anti-racist, feminist, not only for women, but also this is also for men as well. Treat your woman with respect. Woman in your environment, woman in your family with respect. Treat her as an individual, not as a second citizen. To strongly condemn against capitalism, strongly condemn against power abuse, and by not inserting the extreme belief system into any individuals, nor any groups of people. That is very important. That's how we prepare ourselves to be ready for real democracy, to be ready for real freedom, freedom from fears and freedom from inequality. Also, this is a very major topic that I like to bring in since we're talking about getting ready for, very near future for federal country, federal
united Myanmar. We also need to respect each other's opinion. Although I like to point out the phrase where a lot of people say that you are entitled to your own opinions, or like I am entitled to my own opinion. In truth, you are not, sadly. We and you are entitled your informed opinion. Of course, all of our opinions are biased guesses, which might not be a factual one, but before we speak, nowadays we express a lot of our feelings and political points of view across the social media's platform, which is very accessible and which can reach to thousands and thousands of people. So we need to have information on the piece of knowledge that we want to have opinions on. Your opinion should have enough knowledge to back up what you are saying. Your opinion should have fact check before being spoken to. This is very important for people who have a lot of followers as well. That I like to kindly suggest you to have considerations before you say or express your feeling on the social media platform, because your opinion does matter. Therefore, you should treat with cautions. And because your opinions can be somebody else's opinions, it's so easy. And your opinions can become somebody else's belief. So an opinion without a fact check should not be spoken out loud or accepted by people. So we need to use our conscious reasoning. It's so important for today, during this time. It is important for us to use our conscious reasoning before we believe something or before we jump into a conclusion. We need to prepare our mindset and thoughts like that to be ready for real democracy, to show them that they were wrong, to show them that people of Myanmar are ready for victory. So I like to end my part of this today talk show by saying thank you, all of you again, participants in this talk show as well. Thank you all of you again to giving me an opportunity to speak. And everyone, especially everyone in Myanmar who are fighting for the freedom right now, right this second. I've said it before, but I wanted to repeat it again, that you are not alone. We're in this together. I think I will be speaking for everyone who live in abroad, that even though we cannot be with you physically in these revolutions, we're trying our best to support federal government, NUG, federal army, and CDM movement. And I want all of you to know that we shall win this revolution, and we will win these revolutions. Thank you. ကျေးဇူးအများကြီးတင်ပါတယ်ခရလမြန်မာလိုဘာသာပြန်တင်ပြီလား ပြန်ပေးရမလားမ short လေးပေါ့နော် ဟုတ်ညီမဟိုအတူချုပ်ကလေးပြန်ပြောပေးမယ်နော်ဒီနေ့ကတော့ဟို UK နဲ့ European country မှာဟို public holiday အနေနဲ့ပေါ့နော် Victory Day ဆိုပြီးတော့ကျင်းပတဲ့နေ့ပါခုကတော့86နှစ်ပြည့်တယ်ပေါ့နော်ဒီနှစ်ကတော့သူတို့ကဒီနေ့ကိုဘာလို့ကျင်းပလဲဆိုတော့ဒီနေ့ကEuropean country တွေက World War II ဖြစ်နေတဲ့အချိန်မှာဂျာမနီကိုစစ်နိုင်သွားတဲ့အထိမ်းအမှတ်ပေါ့နော်အဓိကတော့သူတို့ဘာ remember ဖြစ်ချင်တာလဲဆိုတော့ဒီ World War II ကာလမှာသူတို့ရဲ့ရုန်းကန်ခဲ့ရတယ်အသက်တွေပေးဆက်ခဲ့ရတာတွေကိုသတိရဖို့နဲ့နောက်တစ်ခုကဘာလဲဆိုတော့အမှန်တရားအတွက်နဲ့အဆုံးထိတိုက်ရမယ်ဆိုတာကိုသူတို့ရဲ့ generation သက်တွေမျိုးဆက်သက်တွေကိုနားလေစေချင်တဲ့စိတ်ပေါ့နော်ဒါကြောင့်မလို့ဒီ VE Day ရဲ့အဓိက purpose ကအဲ့ဒါကြောင့်သူတို့ဒါကြောင့်မလို့ဒီနေ့ကို celebrate လုပ်တယ် public holiday အနေနဲ့လုပ်တယ်ညီမခုနပြောသွားတဲ့အထဲမှာဆိုလို့ရှိရင်ဘာတွေပါလဲဆိုတော့ဟိုဒီ VE Day ရဲ့ background လေးအနေချင်းပေါ့နော်ဟို European country မှာဘယ်လိုကျင်းပလဲဒါတော့ခုနပြောပြီးပြီပြီးတော့ညီမစာရီဖတ်တဲ့ချိန်မှာတွေ့တာလေးတစ်ခုကဘာလဲဆိုတော့ဒီ German student တယောက်ရဲ့အကြောင်းပေါ့နော်သူနာမည်က Sophia Magdalena Scholz လို့ခေါ်တယ်သူဆုံးတော့ဆိုသူ့အသက်က10ကျော်သက်အရွယ်ပဲအဲ့တော့ညီမဘာပြောရလဲဆိုတော့ခုန generation Z ပေါ့နော်မြန်မာပြည်မှာအခုဒီတော်လှန်ရေးမှာရွရွချွန်ချွန်လုပ်ပေးနေကြတဲ့ generation Z နဲ့နှိုင်းယှဉ်ပြီးပြောသွားတာပါဒီ Sophia ကသူကဂျာမနီကပေါ့နော်ဂျာမန်သူကျောင်းသူအမျိုးသမီးသူမွေးတဲ့မိသားစုကတော့ဒီဂျာမန်နာဇီအစိုးရရဲ့လက်အောက်ကပဲသူကမွေးလာရတယ်ပြီးရင်သူ့မှာဒီလိုပဲဝေါ်ဟာဘယ်လိုခေါ်မလဲ
influence လွှမ်းမိုးမှုတွေအများကြီးခံရတယ်ဒီ fascism ပေါ့နော်ဒီ fascist ဝါဒတွေ socialism ဒီ socialist ဝါဒတွေအောက်မှာသူကကြီးပြင်းလာရတယ်သူဒါပေမဲ့သူ့ရဲ့အကိုတော်မှသူ့ထက်အသက်ကြီးရဲ့အကိုပေါ့နော်သူ့အကိုတော်မှဆိုလို့ရှိရင်လေဒီ Hitler youth ဆိုရဲဟို community ပေါ့နော်အဲ့ဒီမှာလုံးဝတက်ကြွစွာလှုပ်ရှားသူပွင့်လင်းလင်းပြောရမယ်ဆိုလို့ရှိရင်တော့ဘာနဲ့ equivalent ဘာနဲ့ညီတူမလဲဆိုတော့ဟိုမြန်မာတို့ခုမြန်မာပြည်မှာဖြစ်နေတဲ့စစ်တပ်အတိုင်းဝိုင်းလိုမျိုးပေါ့နော်သူကအဲ့လိုအတိုင်းဝိုင်းမျိုးမှာမွေးလာတယ်ပြင်မဲ့နောက်တစ်ချိန်သူနဲ့သူ့ကိုယ်နဲ့မှာကြီးလာတဲ့ခါကျတော့စဉ်းစားဉာဏ်တွေရှိလာတယ်စဉ်းစားဆင်ခြင်ဉာဏ်တွေရှိလာတဲ့အချိန်မှာသူတို့တွေကဒီ festival ဝါဒလုံးဝလက်မခံနိုင်ဘူးဆိုတာသိလာတယ်သိလာတော့သူနဲ့သူ့ကိုယ်နဲ့နောက်ပြီးတော့သူတငယ်ချင်းတွေပေါ့နော်စုပြီးတော့သူတို့အဖွဲ့အစည်းတစ်ခုထောင်ကြမယ်ငါတို့ violence မဖြစ်တဲ့အဖွဲ့အစည်းပေါ့နော်ရရင်ရသလောက်တော်လှန်သွားမယ်ဆိုတော့စိတ်မျိုးနဲ့သူတို့ဖွဲ့စည်းထောင်တယ်အဲ့ဒီဖွဲ့စည်းက white rose လို့ခေါ်တယ်ပုံမှန်လည်းပြောညီမတို့ဒီ CDM movement နဲ့အသွင်သဏ္ဍာန်တူတယ်ပေါ့နော်ဘာလို့ဆိုတော့ non violence ဖြစ်တယ်ဒီတိုင်းပဲဟိုလက်နက်ကင်ပြီးစစ်တိုက်တာမဟုတ်ဘဲနဲ့ရသလောက်ကိုယ့်ရဲ့ရသလောက်လူအခွင့်အရေးပေါင်းတွင်းရနေပြီးတော့တော်လှန်သွားတာသူတို့မှာအဓိကအများစုလုပ်တာကတော့ဗာလဲဆိုတော့ pamphlet တွေ newsletter တွေဝေတာပေါ့နော်သူတို့ဝါဒတွေဖြန့်တယ်ဒီ fascist နဲ့ socialist ဝါဒနဲ့ဟိုလက်မခံနိုင်တဲ့ဟာတွေပြီးလူသားချင်းမညီမျှမှုတွေကိုလူတွေအမြင်ကျလာဖို့အတွက်သူစာရေးတာပေါ့ဆိုဖီယာကသူကအကြီးကားရဲ့ဆွဲတက်တယ်သူအဲ့လိုမျိုးပေါ့အရင် artistic ဖြစ်တဲ့ခါကျတော့သူကသူ့ရဲ့ talent ကိုအဲ့မှာအဲ့လိုယူပြီးတော့အသုံးချတယ်သူအရင် active ဖြစ်တဲ့ member တယောက်ညီမကဘာပြောချင်တာလဲဆိုတော့သူ့ကိုလည်းတေးတံပေးခံရတယ်ညီမဘာပြောချင်တာလဲဆိုတော့မြန်မာပြည်လူငယ်တွေကိုပေါ့နော်ဒီမှာဒီလိုပုံစံမျိုးတွေရှိခဲ့ဘူး example တွေရှိခဲ့ဘူးတယ်ညီမတို့ဘက်ကနေဘာမှလက်လျှော့ကြမလို့ဘူးကိုရှိမှရှိခဲ့ဘူး example တွေယူပြီးတော့ကိုကဘလို့စိတ်ထားမျိုးတွေထားပြီးတော့ဒီ revolution ကိုလုပ်ရမလဲဆိုတာမျိုးကိုသိစေချင်တယ်ဆိုဖီယာလိုမျိုးပဲပေါ့နော်ညီမတို့ရှိမှဆိုလို့ရှိရင်လေခုနကညီမပြောဖို့အောင်ကြံခဲ့တယ်ကျဲစင်ပေါ့နော်ကျဲစင်နဲ့တခြားသောကလေးပေါင်းများစွာရဲ့အသက်ကဆုံးရှုံးသွားခဲ့တယ်ဒါပေမဲ့ဒီဆုံးရှုံးသွားတာ they're not in vain သူတို့ဆုံးရှုံးသွားအလကားမဟုတ်ဘူးဒီအသက်တွေသွေးတွေချွေးတွေညီမတို့ဒီနေ့ရင်းထားရတဲ့အချိန်ဟာနောက်တနေ့မနှက်ဖြန်အနာဂတ်အသစ်တို့ foundation ပဲအုံမြစ်ပေါ့နော်အုံမြစ်ပဲအဲ့တော့ဒီနေ့ဒီချိန်မှာဆုံးရှုံးသွားခဲ့တဲ့အရာတွေကိုတွေ့ပြီးတော့အရှုံးပေးလိုက်မှထက်ဆိုင်ညီမတို့ပို့ပြီးတော့နိုင်အောင်တိုက်ရမှာပို့ပြီးနိုင်အောင်တိုက်ဖို့လဲကိုယ်စိတ်ကိုမွေးထားရမှာပေါ့နော်ပြီးရင်ညီမ mention လုပ်သွားတာတစ်ခွက်ပါလဲဆိုတော့ဟိုတနေ့ကလွန်ခဲ့တဲ့2ပတ်လောက်ကဦးခင်ညွန့်ရဲ့ဒီလွန်ခဲ့သောနှစ်ပေါင်းများစွာက interview တစ်ခုပြန်တက်လာတယ်သူ့ interviewer မေးတယ်မြန်မာပြည်ဘာဖြစ်လို့ပေါ့နော်စစ်အုပ်ချုပ်ရေးနဲ့အုပ်ချုပ်နေသေးလဲလို့မေးတဲ့အချိန်မှာသူကမြန်မာတွေရတဲ့ဒီမိုကရေစီအစစ်နဲ့မထိုက်တန်ဘူးတဲ့အဲ့လိုပြောတာ哦ညီမအခုမှပြန်ကြားအဲ့တော့ကတော့သူ interview တကယ်လုပ်ခဲ့တော့ငယ်သေးတော့ဒါတွေမသိဘူးလေဟိုတက်ဘက်ကမှပြန်ကြားတဲ့ခါကျတော့တော်တော်ရွဒေါသဖြစ်ပြီးတော့စိတ်ထဲလည်းမကောင်းဘူးရင်ထဲမှာလည်းမကောင်းဘူးပေါ့နော်အဲ့တော့ညီမတို့လူငယ်တွေရောလူကြီးတွေကဘာလုပ်ရမလဲဆိုတော့သူတို့ပြောတဲ့စကားမှားတယ်ဆိုတော့တတ်သိပြရမယ်ဘာနဲ့တတ်သိပြမလဲဆိုတော့အလုံးနဲ့တတ်သိပြမယ်ငါတို့ဒီမြန်မာနိုင်ငံသူမြန်မာနိုင်ငံသားတွေဒီဒီမိုကရေစီအစစ်နဲ့ထိုက်တန်တယ် ready ဖြစ်နေပြီဆိုတာကိုသူတို့ပြရမယ်ညီမတို့လမ်းရှည်ယူလျှောက်ရအောင်ပါတိုင်းပြည်တကယ် freedom ရပြီးတော့တိုင်းပြည်တကယ် democracy level ပေါ့နော်ကိုဒီအနောက်နိုင်ငံတွေကိုကြည့်ပြီးတော့သူတို့ level လောက်ရောက်ဖို့ဆိုတာနောက်ထပ်နှစ်ပေါင်းများစွာလမ်းရှည်လျှောက်ရအောင်ပါအဲ့လျှောက်နေတယ်အခုလဲလူတွေကပြောကြတာပေါ့နော်ဒီစစ်အာဏာရှင်ပဲအရင်တိုက်ပါအောင်ဆိုတော့စစ်အာဏာရှင်အရင်တိုက်နေတဲ့အချိန်မှာလဲညီမတို့ရဲ့စိတ်တွေကိုပြင်ဆင်ထားဖို့လိုတယ်စစ်အာဏာရှင်နိုင်မှာလေနိုင်မှာဆိုတော့နိုင်မဲ့နေကြလို့ရှင်လူက ready ဖြစ်နေဖို့အတွက်အခုချိန်ကစပြီးတော့ racist မဖြစ်ကြပါနဲ့လူမျိုးချင်းအသားအရောင်ခွဲခြားခြင်းတွေမလုပ်ကြပါနဲ့တယောက်ကိုတယောက်လူဆိုတဲ့စိတ်မျိုးနဲ့ပဲကြည်ပေးကြပါအစင်တန်းတွေမခွဲကြကြပါနဲ့ဒါဒီမိုကရေစီအစစ်မှန်တဲ့ထိုက်တန်တဲ့လူတယောက်မှရှိတဲ့စိတ်ထားပါပြီးရင် feminist ဖြစ်ကြမယ် feminist ဖြစ်တယ်ဆိုတာအမျိုးသမီးတွေကိုအတူချုပ်ပဲအရင်ရှုပ်ထွေးတဲ့အရာမဟုတ်ဘူး feminist ဖြစ်တယ်ဆိုတာအမျိုးသမီးဟာအမျိုးသမီးလို့မကြည့်ပဲနဲ့အမျိုးသမီးလူလို့ကြည့်ပေးရမှာ individual လူတယောက်ခံစားချက်အတွေးခေါ်နှလုံးသားရှိတဲ့သူလို့ကြည့်ပေးရမယ်ငါနဲ့ဒန်းတူဆိုတဲ့ငါလိုပဲလူဆိုတဲ့ဟာမျိုးနဲ့ကြည့်ပေးရမယ်မိန်းမမှ feminist ဖြစ်ရမှာမဟုတ်ဘူးယောက်ျားတွေလည်း feminist ဖြစ်ကြမယ်နော်ကိုပတ်ဝန်းကျင်ကိုမိသားစုတွေမှာရှိတဲ့မိန်းမတွေကိုလူတယောက်အနေနဲ့လေးစားပေးရမယ်တန်ဖိုးထားပေးရမယ်ဆက်ဆံပေးရမယ်အဲ့လိုစိတ်ထားမျိုးရှိမှညီမတို့ gender တွေမခွဲကြဘူး sex တွေမခွဲကြမှာပဲ
democracy စနစ်ထိုက်တန်သောနိုင်ငံသားဖြစ်မယ်ပြီးရင်နောက်တစ်ခုကဘာသာရေးတွေမခွဲခြားကြပါနဲ့ကိုယ်မှာရှိနေတဲ့ယုံကြည်မှုတွေယုံကြည်မှုဆိုတာဘာသာရေးမှမဟုတ်ဘူးเนาะ political ယုံကြည်မှုလူမှုရေး social ယုံကြည်မှုကိုယ်မှာရှိနေသော belief system ဘယ်ရအောင်မဆိုအတင်းအကျပ်လူတဦးတယောက်ချင်းစီပဲဖြစ်ဖြစ်လူအစုဝေးစီပဲဖြစ်ဖြစ်အတင်းအကျပ်မပေးပါနဲ့ပေးလို့လည်းမရပါဘူးအဲ့ဒါလူခွင့်ရေးချိုးဖောက်တာပါအဲ့တော့ကိုယ့်ရဲ့ democracy စစ်မှန်သော democracy နဲ့ထိုက်တန်သောနိုင်ငံသားကောင်းတစ်ယောက်ဖြစ်အောင်လို့ဒီလိုစိတ်ဓာတ်တွေမွေးမြူရပါမယ်ပြီးရင် narrow minded ဖြစ်တဲ့အတွေးအခေါ်ကိုကဖြန့်ကျက်ရပါမယ်ဘာဖြစ်လို့ဆိုညီမတို့ကြီးပြင်းလာရတယ်ညီမဆိုလို့ရှိရင်ဂျန်စီရဲ့ရှေ့ရပါတော့ဟိုစစ်ပညာရေးအောက်မှာကြီးပြင်းလာရတယ် narrow minded ဖြစ်တဲ့အဆုံးအမတွေနဲ့နေလာရတယ်ဒါပေမဲ့ကိုယ့်ဘာသာကိုသင်ယူရမယ်လို့ဆိုတာအသက်ကြီးလာတဲ့မြတ်ကိုယ့်ဘာသာကိုသင်ယူပြီးတော့အတွေးခေါ်မြင့်အောင်လုပ်ရမယ်ပြီးလို့ရှင်ခုနကပြောသလိုပဲဟိုလူတွေကပြောကြတယ်ကိုယူဆနဲ့ကိုပေါ့နင်တို့ကဒီမို့ဆိုပြောကြတယ် democracy ဆိုတာကိုပြောချင်တာပြောကိုလုပ်ချင်တာလုပ်တာမဟုတ်ပါဘူး democracy ဆိုတာကိုသိထားတော့အတတ်ပညာအတွေးပညာတွေက backup ရှိရပါတယ်ညီမအခုပြောနေသောစကားတွေဒီလဲဒီတိုင်းပြောတာမဟုတ်ပါဘူး online ပေါ်ကနေစာတွေဖတ်ပြီးတော့မှပြောတာဖြစ်ပါတယ်အဲ့လိုပဲကိုပြောချင်တယ်အခုညီမတို့ social media မှာဆို Facebook မှာရေးကြတယ် Twitter မှာတွေ့ကြတယ်ကိုပေးလိုက်တဲ့သတင်းကိုပေးလိုက်တဲ့အချက်လက်ကိုရဲ့စိတ်ခံစားချက်ကို express လုပ်တာဒီ background check ရှိရပါတယ်ကိုပြောလိုက်တဲ့စကားတွေကဘာဖြစ်လို့ညီမတို့လိုတာမန်လူတွေကတော့ရေးမကြည့်ပါဘူးဟို follower များတဲ့သူများတွေအတွက်ကိုတော့ညီမ kindly ပေါ့နော်အကြံဉာဏ်ပေးချင်တာပါလဲဆိုတော့ကိုက follower တွေအများကြီးရှိတယ်တချို့ကို follow လုပ်ထားတဲ့သူတွေမှာဉာဏ်ပညာအဆင့်တန်းမျိုးစုံရှိမယ်နော်တွေးခေါ်တတ်တဲ့သူရှိမယ်မတွေးခေါ်တတ်တဲ့သူရှိမယ်အဲ့ဆိုကိုပြောလိုက်တဲ့စကားဒီလူတယောက်ရဲ့အတွေးခေါ်ပြောင်းလဲသွားနိုင်တယ်ဆိုတာကိုသိထားရပါမယ်ဘာဖြစ်လို့ influencer ဖြစ်တဲ့အတွက် influence လုပ်ပါတယ်လူတွေကိုလေလုပ်နိုင်ပါတယ်အဲ့တော့ influencer တွေမှာပိုပြီးရေးကြည့်ပါတယ်ကိုပြောမဲ့စကားတွေကိုရေးတဲ့စာတွေကိုတာဝန်ယူပေးဖို့ပြီးရင် knowledge အပြည့်စုံပါမှပဲရေးသင့်ပါတယ်ဒါမှလည်းညီမတို့ပြည်သူတွေစိတ်ကိုပြင်ဆင်နိုင်မယ်ပြည်သူတွေက ready ဖြစ်နေမယ် democracy ရလာလို့ရှင်ဒီလိုမျိုးပေါ့နော်အသေးစိတ်ကအစားမှအများကြီးထပ်ရှိပါသေးတယ်ဟိုပြင်ဆင်ဖို့အတွက်ကလေဒါပေမဲ့ဒီနေ့ကတော့အနေချင်းပဲပြောသွားတာပြီးရင်ဒီလိုပေါ့အဲ့လိုအသေးစိတ်ကလေးတွေအမှဆိုညီမတို့ပြင်ဆင်ထားရမယ်ပြီးရင်ခုန Winston Churchill ပြောသွားတယ်သူ့ရဲ့ quote ထဲအားဆိုလို့ရှိရင်ညီမတို့တိုက်နေရမယ်တောင်ပေါ်မှာလည်းတိုက်ရမယ်မြေအောက်မှာလည်းတိုက်ရမယ်လမ်းပေါ်မှာလည်းတိုက်ရမယ်ဘယ်နေရာမှာမဆိုတိုက်နေရမယ်ကိုတက်နိုင်သလောက်ထိနောက်ဆုံးအမှန်တရားနိုင်ရတဲ့အထိပေါ့နော်ညီမဒါလေးပဲပြောချင်ပါတယ်ပြီးရင်မြန်မာပြည်ကအခုတကယ်လက်ရှိ revolution မှာကိုထိလက်ရောက်ပါဝင်တဲ့သူတွေအားလုံးလည်းကျေးဇူးတင်ပါတယ်ဒီပြည်ပရောက်မြန်မာတွေအားလုံးရဲ့ကိုစားပြုပြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ကျေးဇူးပါကျေးဇူးအများကြီးတင်ပါတယ်ညီမလေးအခုချိန်မှာတော့စကားလေးနည်းနည်းပြောဖို့မတ်သူစာကိုဖိတ်ခေါ်ပါရရှင်မင်္ဂလာပါအခုလိုစကားပြောခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်စီစဉ်ပေးတဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မကဘယ်လ်ဂျီယံမှာနေပါတယ်ကျွန်မကမနေ့ဖြန်ကြားရောက်မဲ့အမေများနေနဲ့ပတ်သက်ပြီးတော့နည်းနည်းအစီအစဉ်ထဲမှာဟိုတခုဖြည့်ဆွဲပြီးတော့ပြောချင်တာလေးရှိပါတယ် so because actually tomorrow is the day that we are going to honor all the mothers around the world. So here I would like to honor all the brave mothers in Myanmar. Myanmar ma shi de ye yin de swon lo pi ro anin na khan de amee ri aalong ko chama di ya ne pi ro gong pyu chin pa de. So all the mothers who really sacrifice a lot of things, especially their own offsprings, especially during this crisis. So for that, I really would like to just give my contribution to the day when we celebrate the honor of mothers. So actually, I would like to read a poem written by a Myanmar contemporary poet. His name is Koko Tet. He lives in England currently. He's So he wrote that poem, in fact, with a lot of dedication to his mother
and all the mothers who went through some historical events in Myanmar. So Myanmarနိုင်ငံမှာဖြစ်ခဲ့တဲ့အပြောင်းလဲတွေကိုဖြတ်သန်းရတဲ့အမေနော်အမေတွေသူတို့ရဲ့အတွေ့အကြုံနဲ့သူတို့ရဲ့ခံစားမှုဆွန့်လွတ်မှုအနစ်နာခံမှုတွေကိုဖော်ကျူးထားတဲ့ကြပြလေးဖြစ်ပါတယ်နော်ကျွန်မအခုဒီကြပြလေးကိုရွတ်ပါမယ် The title of this poem is Mother, A Life in 4 Acts. Um, 1948, post-war baby, twined with independence, born feet first, placenta planted under a rain tree. 1962, bloody putsch on the bloody day of her first period. Revolutionary Council. No, revolution, revolution. Street dogs die in convolution. Poison meat from army trucks. 1988, to infant mortality, she lost her firstborn. To a life of toil, her husband. Son 16 to conscription, daughter 14 to adolescence. She tells her, hitch up your tabang into a nappy for menses against men. 2021, trauma shrinks brain, Alzheimer's, a merciless mercy, deaf but not deaf to martial music on the loop on national radio. Tabang hitched up. She is ready. ကျွန်မဒီကြပြဆရာရဲ့အကြောင်းလေးလည်းနည်းနည်းလေးထည့်ပြီးတော့ပြောချင်ပါတယ် to honor the poet. He's quite a prominent contemporary poet from Myanmar. Yeah. And yeah, the description about him from the poet. So I'm going to read that. And Gogo Thet is a Burma-born poet and poetry translator. He started publishing poems in Sami's dust form at Yangon Institute of Technology in the early 1990s. He left Burma in 1997, and after a whirlwind tour of Asia, Europe, and North America for 2 decades, Gogo Thet happily resettled in Sagai in his native Myanmar in 2017. That's when he was reunited with his mother. And afterwards, as of 2021, he's spotted in the Golden Triangle of Northridge in the United Kingdom. And he's a poet who usually writes a lot of poems in English as well as in Burmese. And most of his poems he usually dedicates to his mother's love and her sacrifice. So that's why I have chosen this poem from Saya Gogo Thet. Yeah, because သူ့ရဲ့ကြပြထဲမှာပြောသလိုပဲပေါ့နော်ဒီမိခင်တွေဟာခေတ်ရဲ့အဆက်ဆက်မှာသူတို့ဒီသမိုင်းဝင်တဲ့အဖြစ်အပျက်တွေကိုဖြတ်သန်းခဲ့ရတယ်ဒီဖြတ်သန်းခဲ့တဲ့သမိုင်းတွေတိုင်းမှာလည်းပဲမိခင်တွေဟာသူတို့ရဲ့ချစ်တော်သားသမီးတွေကိုတော်လှန်ရေးအတွက်အကြောင်းမျိုးမျိုးနဲ့ဆွန့်လွတ်ခဲ့ရတာတွေရှိပါတယ်ဒီလိုမျိုးဆွန့်လွတ်ခဲ့ရတဲ့ဂျားတွေကပဲဒီမိခင်တွေဟာ
သူတို့ရဲ့ရဲရင်မှုကိုဆက်ပြီးတော့ထိန်းထားကြတယ်သားသမီးတွေကိုလည်းဆက်လက်ပြီးတော့ပံ့ပိုးပေးကြတယ်နောက်တစ်ခါဒီတိုင်းပြည်အတွက်လည်းသူတို့ရဲ့ဆွန့်လွတ်အနစ်နာခံမှုကိုအမြဲတမ်းပဲပြသပြီးတော့ပေါ်ကျူးနေကြပါတယ်ဒါကြောင့်ကျမဒီကနေပြီးတော့မြန်မာနိုင်ငံရဲ့ရဲရင်တော်မိခင်များကိုဂုဏ်ပြုပါတယ်အထူးသဖြင့်ကျမတို့အတွက်ကျမတို့ရဲ့နိုင်ငံအတွက်နော်အနစ်နာခံကိုကြိုးစွန့်မှုတွေအများကြီးလုပ်ခဲ့သောမိခင်တူကိုလည်းပဲကျမဒီနေရာကနေပြီးတော့အထူးပဲဥညွတ်ပြီးတော့ဂုဏ်ပြုပါတယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်မိုင်အခုချိန်မှာတော့တက်စုကနေ speech လုပ်ပေးဖို့ဖိတ်ခေါ်ပါတယ် Okay. I'm gonna Jama namaya tasute. Jamaga I am related to a famous filmmaker and director named Ujadu. Sorry, I'm a little nervous. Okay, I'm gonna calm down. I'm related to a famous philanthropist and actor and director named Ujadu. And I had the pleasure of volunteering at his free funeral service and free EMT 4 years ago. And through that, I had a lot of different experiences and through other parts of my life. But anyways, I would like to say something really short that I wrote. Since the beginning of February, Myanmar has been in a national crisis. The situation has worsened daily. The brutal Myanmar military claimed voter fraud and staged a coup. Within a few minutes ago, the junta has murdered over 769 peaceful protesters and random bystanders. This number is just the confirmed victims. There are many more victims, but the Myanmar military junta has been snatching injured people, and some of their bodies have not been found. There were headless bodies floating in Yangon River as of 3 weeks ago, so they could not be identifiable. In addition, the junta illegally imprison and torture thousands of political leaders and innocent civilians, including underage children. Freedom, democracy, and human dignity are principles that the White Rose Resistance Group fought for when the Nazi Party took control over Germany. Like Sophie and Hans Scholl, many young people inside Myanmar joined the civil disobedient movement and paid the ultimate price. In Germany, your country teaches your citizens to support and stand up for what is right. Please help the people of Myanmar by condemning Myanmar's junta's atrocities. The junta has broken 10 out of the 11 Geneva laws. What is happening in Myanmar is something your country and your people have felt before when you and your unarmed citizens were treated with such humanity in Nazi Germany. The Nobel Peace Prize winner, Aung San Suu Kyi, who's also a loving mother, once said, "Please use your freedom to help our people gain ours." And I say this, and also when I was 19, I was in Chiang Mai and I was working with women that have been sex trafficked from Myanmar to Thailand. And there was this one mother that I met who was raped by a Myanmar junta soldier. And it was heartbreaking for her because when her child was growing up, he started to look like the soldier who took advantage of her. And so I have an excerpt from a little piece of a poem I wrote. This is the piece. Her head forced down, a mother-to-be wishing she could lynch the fetus growing inside her womb with her umbilical cord because this soldier forced his oppression into her. This bleeding cunt is a tool to make ethnic Burmese women afraid of Burma's dictatorship.
and we must be free. We must free our mothers. We must free ourselves from this type of oppression. This is something we must fight for. Thank you very much. Ayirambo, Ayami. Thank you, Su. Tasu. Good day, Maro. Megan, Yago, go, beautiful option. The Gali and Nebio, we would let the Miss Sandra pick cover. Get out of you, be one, no? မင်္ဂလာပါသမီးနာမည်ဆန္ဒမိုးမြင့်ကလေးပါဘယ်ဂျီယံမှာနေပါတယ်သမီးမေမေကဒေါ်မဝန်းနှင်းပါမြန်မာကဗျာဆရာကြီးဦးတင်မိုးရဲ့သမီးဖြစ်ပါတယ်မေမေကိုဆန္ဒအလွန်ချစ်အလွန်ဂုဏ်ယူပါတယ်မေမေကဆရာဝန်တူပါဒါပေမဲ့နိုင်ငံရေးလူမှုရေးပညာရေးအမှုပညာစာကဗျာအတိုင်းအဝိုင်းကလာပါတယ်မေမေကဖိုးနဲ့ဖဖတို့ရဲ့သမီးကောင်းတူဖြစ်တယ်လို့မိခင်ကောင်းတူပါမိမိကျေးဇူးကြောင့်လည်းဆန္ဒရာတို့ဗမာစာပြောတဲ့ဖက်တဲ့ရေးတဲ့ရပါတယ်အမှန်တရားချစ်မြတ်လို့ဖို့မေတ္တာစေတနာထားဖို့ယဉ်ကျေးလိမ္မာဖို့အမြဲဆုံးမပါတယ်အခုဖိုးရဲ့အမေကြောင့်ကြပြလေးကပမိခင်များအားလုံးကိုဂုဏ်ပြုရွတ်ဖက်ပါမယ်Happy Mother's Day ပါညီမမိခင်အမေတော်အောင်ဆန်းစုကြည်ကိုလည်းဂုဏ်ပြုပါတယ်အမေဆုလွတ်မြောက်ပါစေအမေကြောင့်နေလုံးနီနီညနေဆောင်တော့အမေကြောင့်ကိုတွားရမယ်ငွေပြိုင်းဖြူရဲ့ကျွန်တော်တွားတော့လိုက်မလာခွက်ပျော်လာတယ်တင်ပါတောင်ဟုံလေစုံစီးရင်တုံးပြန်ကြီးထက်မြန်လိမ့်မယ်ဖိုးလာဝါဝါပြူကထွက်တော့ကြောင်းသက်ချိန်လို့မှတ်ရတယ်အမေရင်ခွင်ထိုင်ကုန်လို့ငုတ်တုတ်ကလေးထိုင်ပါမယ်ကောင်းကင်ကြီးဟာကြောက်တင်ပုံပေါ့ကျယ်ဝလုံးတွေရေးရတယ်ကပမြေပုံတိမ်တွေရှိပါအလွယ်ကြီးလို့သိနိုင်မယ်အမေနှုတ်တန်တအေးအေးနဲ့ကြပြတေးတွေတင်ပေးတယ်။ကျောင်းအားချိန်မှာအမေကျွေးလို့ချိုချိုမွေးကိုစိုးပေါ့ကွယ်။ရွှေကြားရွှေယုံပုံပြင်ခင်းတော့အင်းလိုက်ကနားထောင်တယ်။အမေကြာနွယ်လက်တွေပြောင်းမှာမျက်တောင်ညောင်းတော့အေးရောကွယ်။သူငယ်အိတ်ချိန်ကြက်တံညောင်းမှုအမေကြောင့်လဲဆင်းတော့တယ်သွားမယ်ကျေးဇူးတင်ပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်သမီးလေးဟုတ်အခုချိန်မှာတော့မိခင်များကိုဂုဏ်ပြုစကားဆိုဖို့အတွက်ကိုနားလေးအောင်ဖိတ်ခေါ်ပါရရှင်မင်္ဂလာပါကျွန်တော်နာမည်နားလင်ပါကျွန်တော်ဒန်မတ်မှာနေပါတယ်ဒီနေ့ကျွန်တော်မိခင်များအတွက်စကားပြောခွင့်ရတဲ့အတွက်ကြောင့်လည်းကျွန်တော်အရာဂုဏ်ယူတယ်ကျေးဇူးလည်းတင်တယ်ပြီးတော့ဒီနေ့ကျွန်တော်အမေများနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောဖို့ရအတွက်အများကြီးရှိတဲ့အထဲရပါတော့ကျွန်တော်မိခင်လည်းပြီးခဲ့တဲ့10လတုန်းကကျွန်တော်တို့လူလောကနေနော်ကျွန်တော်ခရီးယန်အတိုင်းဝိုင်းအခေါ်ပေါ်နဲ့ဆိုရင်ခေါ်တော်မူချင်းခံတယ်ဆုံးပါသွားပြီကျွန်တော်အမေကိုလည်းအများလွန်တယ်ပြီးတော့ဒီမိခင်အားလုံးကိုကျွန်တော်ဂုဏ်ပြုတယ်လေးစားတယ်အထူးသဖြင့်ဒီကျွန်တော်ကိုယ်တိုင်ကဖခင်တယောက်ဖြစ်နေတဲ့အခါမှာကျွန်တော်အမျိုးသမီးကကျွန်တော်သားလေးကိုမွေးတဲ့အချိန်မှာတို့မိခင်တယောက်အနေနဲ့ဘယ်လောက်ထိရုန်းကန်ရတယ်ဆိုတဲ့ဟာကိုယ်တိုင်မြင်တယ်ကိုယ်တိုင်ဘယ်လိုပြောမလဲကျွန်တော်အမျိုးသမီးရဲ့ခံစားချက်ကိုကျွန်တော်တွေ့တဲ့အခါမှာကျွန်တော်မိခင်ရဲ့ကျွန်တော်မွေးတုန်းကကျွန်တော်အမေရဲ့ရုံးရမဲ့ဟာကိုကျွန်တော်သွားမြင်ရောင်မိတယ်အတွက်ကြောင့်ကျွန်တော်အဒီကကျွန်တော်မိခင်ကျွန်တော်မွေးထုတ်ပေးတယ်ကျွန်တော်အမိခင်ကိုလည်းကျွန်တော်ဒီလောကမှာမနေတော့ပြီမဲ့ကျွန်တော်သူ့ကိုအရန်ချစ်တယ်လွမ်းတယ်ကျေးဇူးလည်းတင်တယ်ပြီးတော့ဒုတိယအနေနဲ့ကျွန်တော်ကိုဖခင်တယောက်ဖြစ်
ကျွန်တော်သားလေးကိုမွေးထုတ်ပေးတဲ့ကျွန်တော်ရဲ့အမျိုးသမီးကိုကျွန်တော်ကျေးဇူးလည်းတင်တယ်ဂုဏ်ပြုတယ်လေးစားတယ်ကျွန်တော်ကဒီရှေးရုံမှာကျွန်တော်အမျိုးသမီးသားလေးမွေးပေးတဲ့အချိန်မှာကိုယ်တိုင်တွေ့ရတဲ့အတွက်ဘယ်လောက်ထိမိခင်တရားအနေနဲ့ဘယ်လောက်ထိဘယ်လိုပြောနာကျင်ခဲ့တယ်ဆိုတာတွေ့ရတယ်အတွက်ကြောင့်ဒီကျွန်တော်မိခင်ကိုတတိယတယ်လို့ကျွန်တော်အမျိုးသမီးကိုလည်းကျွန်တော်ကျေးဇူးတင်တယ်လို့ပြီးတော့မြန်မာပြည်ထဲကပေါ့နော်မြန်မာပြည်ထဲကမဟုတ်ဘူးတကဘာလုံးမှာရှိတဲ့မိခင်တွေအားလုံးကိုလည်းကျွန်တော်အနေနဲ့ဒီကျွန်တော်တို့ဒီနေ့ talk show ကနေပြီးတော့ကျွန်တော်တို့ happy mother day ပါလို့ကျွန်တော်ပြောချင်တယ်ပြီးတော့ကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်းအများအားပြောခဲ့ပြီးတော့မိခင်တွေအားလုံးကိုကျွန်တော်happy တလုံးတော်မှာဟော blesses ပေါ့နော်တကယ်ကောင်းချီးခံစားရမိခင်များဖြစ်ပါစေလို့ကျွန်တော်အနေနဲ့ဆုတောင်းပေးပါတယ်ပြီးတော့အထူးသဖြင့်မြန်မာပြည်မှာကျွန်တော်ခုနစိတ်ထဲမှာဘာပေါ်လာလဲဆိုတော့အခုကျွန်တော်တို့မြန်မာပြည်မှာလူငယ်တွေပေါင်းမြောက်များစွာကအသက်တွေဆုံးခဲ့တယ်ပြီးတော့ဒီအသက်တွေဆုံးခဲ့တဲ့ကျွန်တော်တို့မြန်မာပြည်ရဲ့လူရဲကောင်းများရဲ့မိခင်တွေရဲ့ခံစားချက်ကိုကျွန်တော်တွားပြီးမှတွေးမိတယ်သူတို့ခံစားတယ်လို့တော့ကျွန်တော်မခံစားတတ်ပါဘူးဒါပေမဲ့မိခင်တယောက်ကသူ့မွေးထားတဲ့ကလေးကိုအချင်းမတိုင်ခင်မှာဆုံးပါနိုင်ငံတော်အတွက်တစ်ဖက်မှာတော့သူဂုံယူစရာပေါ့ဒါပေမဲ့ကလေးခုရဲ့ကလေးတယောက်ကိုနိုင်ငံတော်အတွက်ဒီလိုတိုက်ပွဲဝင်ရင်းနဲ့ဆုံးပါသွားတဲ့အခါမှာမိခင်တယောက်ကဘယ်လောက်ထိခံစားမလဲဆိုတာကျွန်တော်တွေးကြည့်တဲ့အခါမှာအဲ့ဒါကိုမြန်မာနိုင်ငံထဲကမိခင်များကိုလည်းကျွန်တော်အနေနဲ့ဒီကနေဂုဏ်ပြုတယ်လေးစားတယ်အဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့တနေ့ကျရင်ကျွန်တော်တို့မြန်မာပြည်ကြီးကဒီမိုကရေစီစစ်မှန်တဲ့ဒီမိုကရေစီအစစ်နဲ့ကျွန်တော်တို့ဒီပေးဆက်ခြင်းကိုကျွန်တော်တို့မကြခင်မှာပေါ့နော်ဒီဟာကိုကျွန်တော်တို့ဒီဆုလက်ကိုကျွန်တော်ပြန်ရဖို့ရအတွက်ကျွန်တော်အနေနဲ့ဆုတောင်းပေးမယ်ပြီးတော့ကျွန်တော်ယုံကြည်တယ်လုံးဝယုံကြည်ရမယ်ဒီဒေါ်လာကြီးကိုကျွန်တော်တို့မကြခင်မှာအောင်ကိုအောင်ရမယ်ဆိုတာကျွန်တော်ဒီကနေပြီးတော့မိခင်များမြန်မာပြည်ထဲမှာအထူးသဖြင့်ဒီရဲကောင်းများရဲ့မိခင်များကိုဒီကနေကျွန်တော်အားပေးခြင်းတယ်အမေများအားလုံးကမိခင်များအားလုံးကဒီသူသားသမီးများကိုပေါ့နော်ဒီလိုနိုင်ငံအတွက်ပေးဆက်တဲ့အခါမှာဒီလိုရဲ့အသက်ကိုပေးဆက်တဲ့အခါမှာမိခင်များကိုလည်းဂုဏ်ယူစေခြင်းတယ်ဒီယူတည်တာမဟုတ်ဘဲနဲ့နိုင်ငံအတွက်ဒီသူရဲကောင်းသားသမီးတွေပိုင်ဆိုင်တဲ့အတွက်ကြောင့်လည်းအဲ့ဒါကိုလည်းဂုဏ်ယူစေခြင်းတယ်လို့ကျွန်တော်အနေနဲ့ပြောလိုပါတယ်ပြီးတော့မြန်မာနိုင်ငံမြန်မာပြည်သူပြည်သားများထဲကမိခင်များကိုလည်းဂုဏ်ပြုတယ်လို့အထူးသဖြင့်နိုင်ငံကိုဦးဆောင်ပေးတဲ့မိခင်များကိုလည်းဂုဏ်ပြုတယ်ကျေးဇူးလည်းတင်တယ်ဆက်လက်ပြီးမှဒီဒေါ်လာရေးအောင်ဖို့ရန်အတွက်ကျွန်တော်ဆက်လက်ပြီးမှမိခင်များဆက်လက်ပြီးမှဦးဆောင်ပေးပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ပြီးတော့နောက်ဆုံးအနေနဲ့ဒီမိခင်တယောက်ကိုကျွန်တော်ကိုယ်တိုင်မိခင်မရှိတော့ပြီမဲ့လည်းစိတ်ထဲမှာတော့မိခင်ဆိုတာမပြောက်ပါဘူးပြီးတော့အခုနောက်ပိုင်းမှာကျွန်တော်တို့ရန်ခက်စားနေတဲ့ agency တွေပေါ့နော်မိခင်ဆိုတာကျွန်တော်တို့အခုခေတ်မှာလူငယ်တွေကအရာအတွေးမြန်တယ်ဘယ်လိုပြောမလဲမိခင်တွေရဲ့အတွေးနဲ့အရန်ကွာသွားတတ်တယ်ကွာနိုင်တယ်ဒါပေမဲ့မိခင်ဟာကျွန်တော်အများအားပြောသလိုမိခင်မိဘဆိုတာလဲလို့မရဘူးပြောင်းလဲလို့မရဘူးတော့မိဘဆိုတာမိဘဘယ်လိုပြောမလဲတငယ်ချင်းပြောင်းလဲလုပ်တယ်လို့မျိုးလုပ်လို့မရဘူးအဲကြောင့်ကိုမိဘကိုမိခင်ကိုဘယ်လောက်ပဲနောက်ကျနေပါစေမိခင်ကိုမထားခဲ့ပါနဲ့အခုလက်ရှိမိခင်ကြံရှိအသက်ရှင်နေသေးတဲ့မိခင်များကိုလည်းဂရုစိုက်ပေးကြပါနောင်တဆိုတာဖြစ်ပြီးမှနောင်တလို့ခေါ်ပါတယ်နောင်တမရခင်မှာအချိန်ရနေတော့မိခင်များကိုလည်းပြုစုပေးပါလို့ကျွန်တော်နောက်ဆုံးအနေနဲ့မှာချင်ပါတယ်ကျွန်တော်ဗမာလိုတတ်နိုင်ဆုံးပြောတာဖြစ်တယ်ဆိုတော့မိခင်များအားလုံးကိုဂုဏ်ပြုတယ်ကျေးဇူးလည်းတင်တယ်ကျွန်တော်တို့မြန်မာပြည်ကြီးမှာမိခင်များဒီထက်ပိုပြီးမှ
လူတိုင်းကလေးစားရတဲ့မိခင်များဖြစ်ဖို့ရတဲ့ကျွန်တော်အနေနဲ့နောက်ဆုံးညီကုန်းချုပ်ပါတယ်ကျေးဇူးများတင်ပါတယ် ကျေးဇူးတင်ပါတယ်ကိုနော်လျံအဲဆိုအပိတ်အနေနဲ့ကိုပိုင်ကိုပဲပြောရမယ်ဆိုရင်လေမိခင်တယောက်ဖြစ်ရတာမလို့မွေးဟိုကလေးတယောက်ကိုပေါ့နော်စပြီးတော့ကိုဝင်လွယ်ရတယ်ကိုလာလွယ်ရတယ်အဲ့အချိန်မှလည်းသိရမလားကိုရွေပြောရမယ်ဆိုရင်လေတကူလုံးမှာယားလိုက်ဟိုဖြစ်လိုက်ဒီဖြစ်လိုက်အစနေမပြေဘူးတခါကြာရင်လေ emotion အပေါ်ရောက်သွားလိုက်အောက်ရောက်သွားလိုက်ယောက်ျားနဲ့ယောက်ျားနဲ့ရန်ဖြစ်လိုက်အဲ့လိုမျိုးပေါ့နော်အများကြီးပဲဒီကိုလာမှာဖြတ်တန်းရတယ်ကလေးလေးမွေးလာတဲ့ခါမှလည်းမအေးရဘူးအိတ်ချင်းဆိုတာလုံးဝလက်လွတ်လိုက်ရတဲ့အလုပ်တစ်ခုပေါ့နော်အဲ့တော့ကလေးနဲ့အတူကလေးနဲ့အတူစားကလေးကိုဒီလိုပြုစုပြတော့ကလေးလေးပေါ့နော်လဲသွားရင်ဟေးသားလေးလဲသွားတယ်တရွတ်တရလေးညနိုးရတာပေါ့နော်အဲ့မှာ sorry ကျမနည်းနည်း emotion ဖြစ်တယ် Caroline ပြောတယ်အဲ့မှာကျမဘာလေးပြောချင်တာလဲဆိုတော့အခုမြန်မာနိုင်ငံမှာရှိနေမိခင်တွေပေါ့နော်သူတို့တရွတ်တရလေးပြုစုထားတဲ့ကလေးလေးတွေအနှစ်20တောင်ပြုစုထားတဲ့ကလေးလေးကလေးငယ်တော့ဆိုရင်ချော်လဲမလားပြီးတော့စိုးရင်ရတယ်ပြမလားချော်လဲဆိုရင်ကလေးနိုင်ကိုကရင်နာရတယ်ပေါ့နော်ကလေးမိခင်နေဆိုရင်တော့တိမှာပါကလေးဆေးထိုးခံရတယ်ဆိုကလေးကငိုချင်မှငိုမယ်ကိုကငိုနေအဲ့လိုမျိုးလေကလေးတယောက်ကိုရင်သွေးတယောက်ကိုပန်းလေးတပွင့်လို့ပေါ့နော်ပြုစုပြိုထားတာအနှစ်20လောက်ကြာခဲ့တယ်ဒါပေမဲ့တရက်ထဲမှာပဲနောက်နေ့မှပြန်မလာတော့အဲ့လိုမျိုးမိခင်နေကိုဒီစားပါတယ်ကျမတို့ဒီပရောက်နေပြီမဲ့လေပေါ့နော်ကျမတို့စူးစမ်းနေပါတယ် Caroline ပြောသွားသလိုပဲပေါ့နော်တက်စုလည်းပြောသွားတယ်ကောင်မလေးတယောက်အကြောင်းဒီကောင်ကနရာပြောသွားတဲ့အတိုင်းပဲpamphlet လေးသူတို့ရဲ့ revolution pamphlet လေးတွေဝေးတာပဲသူ artist လေးတွေဆွဲတယ် pamphlet လေးတွေဝေးတယ်ကျမတို့ကြွကြည့်ရင်တော့ဘာမှတော့မဟုတ်ဘူးထိရောက်ပါမလားပေါ့နော်ဒီအမှန်တကယ်တော့ဒီ dictator အာဏာရှင်ကတပ်ပြစ်နေတဲ့လူတွေအများကြီးကိုတပ်ပြစ်နေအာဏာရှင်တယောက်ဒီ pamphlet လေးတစ်စောင်ကထိရောက်ပါမလားဆိုတဲ့အတွေ့အကျမတို့မြန်မာနိုင်ငံသားတွေလည်းအခုချိန်တွေ့ရငါတို့နိုင်ပါမလားသူတို့တွေကအလုပ်တွေပြန်လုပ်နေပြီသူတို့တွေကဟိုဟာတွေဖြစ်နေပြန်ပြီအခုကျောင်းတွေဖွင့်ပြန်ပြီငါတို့နိုင်ပါမလားငါတို့နိုင်မှာတခါကျရင်စိတ်ကြက်တယ်မြန်မာနိုင်ငံမှာနေတဲ့လူတွေမပြောနဲ့အပြင်မှာရှိနေတဲ့လူတွေအောင်တခါကြလေစိတ်ပြက်မိတယ်အားလျှော်တာပေါ့နော်အားလျော့ခဲ့မိတယ်ဒါပေမဲ့အခုဒီနေ့ Caroline နဲ့သက်စုနဲ့ပြောပြသလိုပဲဒီကောင်မလေးကအားမလျှော့ခဲ့ဘူးနောက်ဆုံးအသက်ခံရတယ်ဟုတ်တယ်သေရောသေသွားတယ်ဒါပေမဲ့သူ့ရဲ့ legacy ကမသေခဲ့ဘူးသူရဲ့ pamphlet လေးတစ်စောင်ကဒီ revolution အတွက် cause တစ်ခုဖြစ်စေခဲ့တယ်ဒါမှမဟုတ်ကျမတို့အခုတိုင်းပြည်ပြင်ပမှာရှိနေတယ်ကျမတို့တွေလှုပ်ပေးနေတာတွေကထိရောက်ပါမလားလို့တခါကျအားငယ်ကြတတ်တယ်ဒါပေမဲ့ဒါတွေကိုအားမငယ်ပါနဲ့ပေါ့နော်ဘာပဲလုပ်လို့တတိမမလေးကအစခေါင်းနေမိုးရေဖြည့်တယ်ဆိုရင်တစ်စက်ချင်းစီဖြည့်ရတာလေတစ်စက်ချင်းစီဖြည့်မှပဲပြည့်တာဆိုတော့တစ်စက်ချင်းစီဖြည့်ဖို့ပဲအရေးကြီးအဲ့ဒါမှကျမတို့ဘာပဲလုံနိုင်လုပ်ပါလှူနိုင်ရင်လည်းလှူပါကိုလုံနိုင်တဲ့ဟာကိုသာကိုဆက်လုပ်နေပါတစ်ချိန်တော့လေဒီခွက်ကပြည့်မှာပါတစ်ချိန်တော့ကျမတို့နိုင်မှာပါအဲ့လိုပဲမြန်မာနိုင်ငံမှာရှိနေတဲ့မိခင်တွေအကုန်လုံးလည်းကျမလေးစားပါတယ်ဂုဏ်ယူပါတယ်ကျမမလုံနိုင်တဲ့အလုပ်တွေလုံနိုင်တဲ့ကြောင့်လည်းအရန်ကိုလေးစားပါတယ်ထို့အတူပဲကမ္ဘာတော်မှာရှိနေတဲ့မိခင်များကိုလည်းလေးစားပါတယ်အရေးတော်ပုံအောင်ရမည်အားလုံးကျေးဇူးပါ